ဆိုလဲကြတော့ကျွန်တော်ကဟိုကောင်ကကိုမတဆင်းဆိုတော့ကျွန်တော်နိုင်ငံသားတိသွားဆိုပါစာသားကိုနိုင်ငံသားမှန်ဆိုပါကြောင်းဦးချစ်ကောင်ကျွန်တော်ဆိုပြီးသူဆိုပါမင်းအခုတော့တို့ငို့တော့မေးတော့မှာအဲ့လိုပါဘာပြောလို့မဟုတ်လို့အမင်းမင်းဆိုတော့ဒါအကောင်းတော့ဗောနော်တကယ်ကဘာတယ်မာစံဒီစင်ငါတကယ်အတန်နာဆွန်လုံးနေစေစပယ်များကိုအလုံးအလုံးတကယ်ဟာငါဘဝအတွက်အဖို့ပဲကျွန်တော်အဲ့တော့ပေါ့ဖားကမှကျွန်တော်ကတစ်ဆင့်ဂျွန်းဂျွန်းတက်ရတာဂျွန်းတက်ရနေမှာကျွန်တော်တို့အမပပွဲလမ်းလူတွေကလာပြီးတော့ဒီမှာကျွန်တော်ဟိုတော့ပေါ့အဲ့တော့နေအောင်ဟိုမင်းသားဘူးလေအမင်းသားတွေကဒီလာပြီးတော့သူတို့ပွဲပြက်သွားတယ်ပွဲပြက်သွားတော့သူကကျွန်တော်ဂျွန်းဂျွန်းတက်ရတော့အဲ့ဂျွန်းဂျွန်းတဲ့လူတွေအကုန်လုံးလည်းပေါ်တဲ့တဲကတော့ငါတသိမ်းပေးမယ်တဲ့။ဒီမှာမတက်ပြီးတော့စိုးသွားမစိုးတော့ရုပ်ပြလာတယ်တသိမ်းပေးမယ်ပေါ့။အဲကျွန်တော်တက်သွားပြီးတော့ကျွန်တော်ဝေစားစိန်မှုနဲ့ကျွန်တော်အခုသူဆိုပါပေါ့သူနဲ့ဘလူးပေါ့။ပြောပြကျွန်တော်ပတ်သက်လာပြီးတော့တသိမ်းအဲ့လိုလာပေးတာဟာ။ကျွန်တော်မစိုးတဲ့တဲကျွန်တော်ဒီဇိုင်းကိုသူကကြိုက်ပြီလား။ငါစိုးတဲ့ပြီးပြီလို့ဒီမှာအဲ့လည်းမထူးကွာလို့ကျွန်တော်အတင်းဆိုကကျွန်တော်မရဘူး။ကျွန်တော်အေးကျွန်တော်ဒီဒါတာပေါ့ဟိုတုန်းကတော့မင်းဆိုဆိုမင်းသား။ तू ကအေးဒါတာဆိုပြီးတော့အခုကကျွန်တော်အတော့ပေါ့စစ်နယ်စစ်နယ်ဦးလေးပေါ့။အဲ့တော့အဝေးဆုံးကျွန်တော်ဆိုတော့သူဆိုလဲခြင်းကိုကျွန်တော်ကအတင်လို့တော့ပါကျွန်တော်ကမိုက်ဖွင့်မိုက်ကိုပိတ်ပြီးတော့ကျွန်တော်အဝေးဆုံးကျွန်တော်អော်ပါဘော။ပတ်စံ၄-၅သိန်းလောက်ရှိလာပေးတာ။ကျွန်တော်လာချုပ်ချ။အဲ့ကျွန်တော်ဟာအဲ့နေကျွန်တော်အတူပြန်ပေးတာပေါ့အခုတော့ဒီမှာလို့။အဲ့မှာချုပ်ချ၃-၄သိန်းရရတယ်ပေါ့နော်။အားမို့အခုပေးတာမဟုတ်အခုဆိုတော့ကျွန်တော်အတင်လို့တာလို့ဒီမှာအဲ့ဆိုကျွန်တော်တော်ပေးတယ်။အဲ့တော့အဲ့နေကျွန်တော်ဟာလို့ငါရန်ကုန်ပြန်တော့တစင်းလမ်းကိုငါဖောက်မှဖြစ်တော့မယ်ဆိုတော့ကျွန်တော်ကအဲ့2014မှာစောစောကားနဲ့ကျွန်တော်ဆင်ပတ်ဆိုတဲ့တစင်းပေါ့။ကျွန်တော်တို့တချင်ကျွန်တော်တရုတ်ဆောင်ပါဆောဘကဆောဘကတချင်ကရောကဆိုတာရှိတယ်အဲတချင်ကျွန်တော်ရတယ်ဒါပေမဲ့ကျွန်တော်အဲတချင်ကိုဟိုတော့2014တည်းကကျွန်တော်ရတာဒါပေမဲ့အဲကြာမထူးကောက်လို့ငါကျွန်တော်ဆရာဖိုးတွေဆိုတာရှိတယ်လောကကြီးတော့ဆရာဖိုးတွေဆိုတာကျွန်တော်ဆရာအဲဆရာအကြာကျွန်တော်လောကတချင်ကျွန်တော်ငါဖို့ကျွန်တော်ဆိုမဲ့တဘုတ်အလေကားပေးလို့အဲလောကတချင်အလေကားပေးလို့ငါဖို့ကျွန်တော်တွဲမယ်လို့ကျွန်တော်ဆောဘကတချင်တော့မထူးဆရာရေးပြီဆိုဆရာဘီယိုတွေကကျွန်တော်ရေးပြီအဘိုးပြီးပြီတတဦးငါဘိုးဆဲဘိုးပြီးပါပြီ။လာပြီလာပြီ။အိုးအဲ့မတ်တွတ်တွေစစ်ပြဖို့ဘာတကူလုံးကစစ်ပြဖို့ဆက်ကူလဲတွေစစ်ပြဖို့စွနတ်တူလာဆိုစွနတ်တူလာကမီအောင်ဆုံးနေအောင်မတန်းစင်နေနဲ့တူစွာနေကောင်တန်းနေတော့တာ။အခုကကဆိုတဲ့ချင်းကတော့ကျွန်တော်တို့တော့ပေါ့အိုးမျိုးစုံပေါ့နော်အခုနောက်ဆုံးကျွန်တော်ကအခုလမ်းမပြတဲ့ဗုဒ္ဓဆိုတာအခုကျွန်တော်ဗုဒ္ဓဘာသာနဲ့ပတ်သက်တာပေါ့နော်လမ်းမပြတဲ့ဗုဒ္ဓဘာသာဝင်နေအတွက်ကိုကျွန်တော်ဆိုတာအဲ့တခြင်းတော့အခုလောဆယ်တရားဘုရားတည်တင်ပေါ်တော့ကျွန်တော်သွားဆိုတာပေါ့နော်အဲ့တော့နာမည်ရတယ်တရားဟုတ်လို့ပဲနောက်တော့ကောင်းနေတယ်အဲ့လိုကျွန်တော်ဆရာကျွန်တော်အစီအကတူကအရင်ပေါ့နော်တီးလုံးနဲ့စာသားနဲ့တူကဆိုပြတာပေါ့ဒါမဲ့ကျွန်တော်ကဆိုလက်ဆိုလက်ဆိုရပြီဆိုကျွန်တော်အတင်နဲ့ကျွန်တော်ဆိုတာသူကတော့အတန်သေးတယ်ကျွန်တော်ကျွန်တော်เนี่ยပတ်တဲ့ပြောတဲ့စကားအတန်းပေါ့စကားပြောလာတယ်ကျွန်တော်ပြောလာကျွန်တော်ပြောကျွန်တော်ရေးတယ်ကျွန်တော်ပြောတယ်ဒီလုံးကတူရှာပေးတာပေါ့ကျွန်တော်တော့ဂီတာမတီးရဘူးကျွန်တော်စကားပြောလာမြန်တယ်ဆိုတော့ကျွန်တော်လေးလေးနဲ့မှန်မှန်လေးပေါ့ကျွန်တော်ရေးပြီးပါသူကကျွန်တော်ရေးပေးနေအမေ तू ကောင်းလို့ပါ तू ကရေးပြီးတယ်တင်ပေးတယ်တီးပေးတယ်အကုန်လုံးလုပ်ပြရကျွန်တော်ဒီမှာနောက်အကုန်လုံးကျွန်တော်ကြိုးစားပေါ့ကျွန်တော်ရှင်းတဲ့ဘုတ်တရားကျင့်အကျင့်တရားကျင့်ကျွန်တော်တအားကျင့်ပြီးပါကျွန်တော်တွဲလာရှင်းပေးတတ်ချေဆိုတာဘာတက်ကြလာပဲလေမဟုတ်ဘူးလားအေးဒါပေမဲ့တမန်ဆိုအောင်တော့ဘာလို့လမ်းမစိတ်နဲ့ပေါ့နော်ဟုတ်ပြီလားတမန်ကြောင့်ဒီကောင်အောင်ပါမရေပီပီလဲပြောဆန်းမနဲ့မမြဲအမြဲတွေ့တမန်ဆိုရီမချမ်းဘူးစိတ်ဆယ်ဝန်ဒီဆိုကျွန်တော်တို့ကရေဂီလာမှာကျွန်တော်ရေဂီမှာအလံရှိတာပေါ့နော်ချင်းမကဆိုတာဒီမှာကျွန်တော်တို့တို့နဲ့မွေးတဲ့နိုင်ငံပေါ့ကျွန်တော်ဘော့မာလီတို့နာမည်ကကျွန်တော်ကသူ့ကိုမာလီကျတယ်ကျွန်တော်ဆုမာလီဆိုကျွန်တော်မဲ့တာအဲတော့ပေါ့ရှေးကတော့နေယူရေဂီဆီမာလီနေယူဆိုအတက်ပေါ့ရေဂီဆီမာလီဆိုတော့ကျွန်တော်ချစ်ဦးချစ်ကောင်းလို့ပါဆိုဟိုလိုကတကယ်ဖားကင်တယ်လीအဲသူတို့ကကျွန်တော်ကျတော့ဒါအတက်ဆိုတော့ကျွန်တော်နေယူရေဂီဆီမာလီဆိုပြီးတော့ကျွန်တော်အဲဟုတ်တယ်ကျေကောင်းဆုံးကကျွန်တော်တို့
မော်လမြန်မာကျွန်တော်တို့တောင်းထင်းမင်းထက်လေဆိုးတန်တာကျွန်တော်တို့မင်းထက်နဲ့ကျွန်တော်တို့ခေါ်တာပေါ့ခုချက်ကကျွန်တော်ဆိုပြီးသူဆိုပါကျွန်တော်ဆိုတော့ကျွန်တော်ငါးဖို့ပြီးပြီလို့နှစ်ငါးဖို့ကျွန်တော်အခွေထုတ်ပါလို့ကျွန်တော်အကဆိုတဲ့ကျွန်တော်ကကျွန်တော်ဟိုပြည့်ဒီပြည့်ကျွန်တော်ဆိုတာပေါ့သူတို့ကသူကြတော့ထိုင်အတန်ထိုင်ပြီးတော့ဒီလိုဆိုတော့ဒီမှာသူကြောရင်ပစင်းပုံစံမျိုးပေါ့နော်အဲဒီလောင်မောင်းကွာလေပြီးတော့ပြီးတော့မင်းအခွေထုတ်မယ်ဆိုငုတ်တို့မေးတော့ပါအဲ့လိုပြောတာမင်းအခွေထုတ်ရင်တို့ငုတ်တို့မေးတော့ပါအဲ့လိုပြောဘာပြောလို့မို့လို့အမေမင်းအူမစ်ဆိုတော့ဒါအကောင်တော့ဘောနော်ဆရာဘုတ်ဒီရေးပေးတာလို့အဲကျွန်တော်ဟိုတော့ကကျွန်တော်ဖာကင်ကျွန်တော်တို့ကရုပ်ကြီးဖာကင်နေပါပဲလို့ချစ်ဘူးလို့ဆိုတာဟာဟိုတော့ကရုပ်ကြီးလို့အခုလို့ရင်ကုန်ပြီကျွန်တော်ဝင်လာတာလို့ဆိုတော့အတူကျွန်တော်ချစ်သွားပြီးတော့အာတော်ပဲဟဲ့အောင်လေမင်းဖရမငါပေးတယ်မင်းငါခေါ်မယ်ပါပြောရင်ကျွန်တော်ချစ်သွားဆိုတော့သူတို့လည်းချီးမွမ်းလို့ဆိုတော့ကျွန်တော်မထုကကြိုးစားမှာကဆက်ကြိုးစားတာအခုကျွန်တော်ဆက်ဖို့ပြီးပါပြီဟုတ်တယ်ကျွန်တော်တော်များသိကြပြီဟုတ်ကဲ့ပါအဲတင်းနေတော့တင်းနေသိပါဒါပေမဲ့တဆွေးများများရုပ်ရှင်ရရတာလားမဟုတ်ဘူးတင်းလာဆိုတာကျွန်တော်ကိုယ်ပိုင်တင်းအဲ့ကျွန်တော်ဗလာရှင်းဆိုမှလည်းကျွန်တော်ဆိုဆိုကျွန်တော်ကိုယ်ပိုင်တင်းဆိုတော့ကိုကလွတ်လပ်ဆိုတာပူကောင်းလာလေ။အခုကိုကိုယ်တိုင်ကိုကလည်းအချက်သုံးလဲကိုကပြောတာစကားပြောတာဆိုတာကြီးကိုကကြည့်မိတရားပြောတာပူပြီးတော့အဲ့မှာကျွန်တော်ဆုံးမစားဘူး။အဲ့မှာကျွန်တော်ဖောက်မယ်လို့ဖောက်မယ်ပြော။ကျွန်တော်2018တည်းလဲဆိုလား။အဲ့တင်းညာလေကျွန်တော်အဲ့ကောင်ကပြောအမောက်ပေးလိုက်တဲ့ဟိုအကျော်လာလေးကျွန်တော်တင်ရတယ်လားကော။မန္တလေးမှာကျွန်တော်ကိုပေးမဖြစ်ခင်ပေါ့။တမတ်တက်5သိန်းပေးမယ်ပြောလား။မန္တတည်းအများကြီးပဲ။အဲကျွန်တော်ဆရာကိုလည်းခေါ်ပါကျွန်တော်ဆရာ90ဆင်းပေးလိုက်ကျွန်တော်တော့50ဆင်းဆောမိုးမင်းဆရာလည်းကွာလေဒုတိယမူလေး50ဆင်းထားပါကွာဆိုတော့သူကကျွန်တော်နေ့အတူသွားဖို့ဘောကဒီကြမှာအဲမန်ဒီလေးမှာကိုဘေးအခုဖြစ်တဲ့ပြောကျွန်တော်ပိတ်လိုက်မပိတ်ကျွန်တော်အဲ့မတည်းကကျွန်တော်ပွက်ပြီးသွားပြီဒါမှအဲ့မမန်ဒီလေးမှာမတ်တက်လေးအများကြီးတွေမှာလက်ဆူလိုက်ပွက်ပြီကျွန်တော်ရေးပေးမှာကျွန်တော်မန်ဒီလေးမှာသွားဆူတော့ကြောက်ပွက်သားတန်းမှာကျွန်တော်တမန်ကြောက်ကောက်မှုလို့ရဆိုတယ်တမန်ကြောက်ကိုတမန်ကိုကောက်မှုပါကိုတော့ကိုမျိုးစစ်ရင်းစင်းများအထိတဲမှုရှိတယ်ဆိုတော့အဲ့တစ်ချိန်ကိုကျွန်တော်ဆိုပြတာအာကျွန်တော်စုရရရသူကတမန်ကြောင်းကောင်းမှုလေဒီကြက်လို့တဲ့လူတွေကကိုကျင်တရားကောင်းပါကျွန်တော်ကိုကျင်တရားကောင်းတဲ့ပတ်သက်ကိုယ်ကကြီးကိုယ်ကခံစားရတာပေါ့အဲ့ဒီချင်းကတအားကောင်းတာအဲ့ဒီချင်းကတကယ်ဥသာပေါ့ကိုကျင်တရားကောင်းတဲ့လူအတွက်ကိုကျွန်တော်အားထားပြီးခြေတာပေါ့အဲ့ကျွန်တော်အခုကတော့ရောကျွန်တော်ကလည်းဗီဒီယိုလော့ကောဒီမှာဇန်တူကရောဇန်တဲ့လုံငန်းကြီးဘောနော်ခေါင်းတော့ရက်ပြပါအားပေးကြပါနော်ကျွန်တော်တော့အဲ့နေရာရဲ့အဲ့ကိုကပေါ့ခုနေရာသူကလည်းနေရာတိုင်းကျွန်တော်ရက်လို့မရအောင်ကျွန်တော်ကြောင့်ခံစားရတော့အများတော့เนี่ยยามจะเจอเลยยามอ๋อใช่มั้ยเออโซแล้วจ้ะเราก็โกมันโกมันตะชินสรเราก็นางจาตีตั๋วสุบส่งปัดล่ะเราเออตะชูตะชินสรนางจาสาตาเนี่ยเราก็เปลี่ยนยีมานางจาปุญญานางจาปุญญาโนสาตาโนนางจาปุญญาส่งมาจ้ะเราบามาปิมาแล้วบามาปิมาป่ะเนาะบามาปิอาจารย์ป่ะเนาะนางจามาเลยบามาดีชื่อบาเลยบามาปุญญาโนป่ะเนาะนางจาตาดิตู้อื่นเลยเราจูดออกมาเราเอริกี้ไลน์มาเราเสียพูดดีป่ะเนาะอาจารย์ชิมมาสิป่ะเนาะดูว่าเราอูเซลล์ไปแล้วก็เราอ่ะนัดตะคุยจองแท้ลงจริงๆดูเราตัดชวนไปบ่เนาะไอ้เจ้าตู้เลยชูดองไปบ่ดูเจ้ามาช้ําบ่ด้วยเนาะเราเลยจูดองไปไอ้นัดตะคุยบ่อกูตะคุยแล้วไปบ่นัดตะคุยด้วยกูจูดินเปลี่ยนซ้ําบ่ตะคุยป้าไปนัดตะคุยแท้ช้ํามาเจ้าบ่เออไปซะจีอาไปจ้าบ่เนาะ